select menu ထဲမှာရှိနေတဲ့ color red သူကတော့ color တွေနေရာတွေကို selection ပေးတာဖြစ်ပါတယ်ဒီပုံထဲမှာမိမိ selection ပေးလို့တဲ့နေရာလေးကိုအရင်ဦးဆုံးဒီမှာတစ်ချက်နှိပ်လိုက်ပါပြီးတဲ့အခါမှာသူကအခုဒီမှာအစိမ်းရောင်လေးကိုရွေးချယ်တဲ့အခါမှာသူ့ရဲ့ color ကိုဒီမှာထပ်ပြီးတော့နေရာ area လေးကိုထပ်ပြီးတော့ကျယ်ပြန့်ကျင်လို့ရပါတယ်ဒါမှမဟုတ်ရင်ထပ်ပြီးတော့နှုတ်လို့ရပါတယ်ဒီနေထားကိုရကြိုက်ပြီဆိုလို့ရှိရင်တော့ okay ပေးလိုက်ပါဟောဒါဆိုလို့ရှိရင်အမတို့ဒီမှာ mouse နဲ့ထောက်လိုက်တဲ့အရောင်တူညီတဲ့နေရာလေးတွေကို selection ပေးတာဖြစ်ပါတယ်အဲ့တော့အမတို့ဒီမှာ select ထဲမှာရှိနေတဲ့ color range ကိုယူပါမယ်မိမိ select ပေးခြင်းတဲ့ color အရာပေါ်လေးမှာကလစ်တစ်ချက်နှိပ်လိုက်ပါပြီးရင်တော့သူ့ရဲ့ color တူညီတဲ့ပမာဏကို area ကိုဘယ်လောက်ထိတူညီချင်တာလဲဆိုတာကိုဒီမှာထပ်ပြီးတော့ရွေးလို့ရပါတယ်ကြိုက်ပြီဆိုလို့ရှိရင်တော့ဒီမှာ okay ကိုနှိပ်လိုက်ပါထပ်ပြီးတော့နေရာထပ်တိုးချင်တယ်ဆိုရင်တော့ဒီမှာအပေါင်းသင်္ကေတလေးကိုနှိပ်ပြီးတော့ထပ်တိုးလို့ရပါတယ်ဒီအပြာရောင်လေးရဲ့နောက်ထပ်အပြာအနုလေးကိုပါ selection ပေးချင်တယ်ဆိုရင်အပြာအနုလေးပေါ်မှာတစ်ချက်နှိပ်လိုက်ပါဒီလိုပဲသူ့ကိုလည်းဒီမှာလာပြီးတော့အတိုးလျှော့လို့ရပါတယ်နောက်ထပ်အနီရောင်လေးပါထပ်တိုးချင်တယ်ဆိုရင်တော့ဒီမှာအပေါင်းသင်္ကေတလေးကိုယူပြီးတော့အနီရောင်ပေါ်မှာတစ်ချက်နှိပ်လိုက်ရင်ဒါအနီရောင်ပါဝင်တဲ့နေရာတွေကထပ်တိုးသွားမှာဖြစ်ပါတယ်မလို့ကျွန်တော်တို့ပြန်နှုတ်ချင်တယ်ဆိုရင်တော့ဒီမှာရှိနေတဲ့ minus ကိုတစ်ချက်နှိပ်လိုက်ပြီးတော့ပြန်နှုတ်လိုက်လို့ရပါတယ်အဲ့တော့အရင်ဦးဆုံးဒီမှာဒီအရင်ဦးဆုံး eye dropper တို့သင်္ကေတလေးကိုယူလိုက်ပြီးရင်မိမိလိုချင်တဲ့ color အရာပေါ်မှာတစ်ချက်နှိပ်လိုက်ပါပြီးရင် okay ပေးလိုက်ပါဒါဆိုရင်တော့ကလစ်တစ်ချက်နှိပ်လိုက်တဲ့အရာတူတဲ့နေရာလေးတွေကို selection ပေးသွားတာဖြစ်ပါတယ် selection ဖြောက်ဖို့အတွက် select ထဲမှာရှိနေတဲ့ D select ဒါမှမဟုတ်ရင် keyboard မှာရှိနေတဲ့ control D ကိုနှိပ်ပြီးတော့သုံးနိုင်ပါတယ်အရင်ဦးဆုံးမိမိ selection ပေးခြင်းတဲ့အရာပေါ်မှာတစ်ချက်နှိပ်မယ်ထပ်ပြီးတော့ပေါင်းထည့်ခြင်းနဲ့ဆိုရင်တော့အပေါင်းသင်္ကေတလေးကိုယူပြီးတော့ထပ်ပေါင်းထည့်ပါမယ်ဒီနေသားတိုင်းကြိုက်ပြီး selection ပေးခြင်းပြီဆိုရင်တော့ okay ကိုနှိပ်လိုက်ပါ selection ဖြောက်ဖို့အတွက် keyboard မှာရှိနေတဲ့ D select ကို control D ဒါမှမဟုတ်ရင် select menu ထဲမှာရှိနေတဲ့ D select ကိုနှိပ်ပေးပါဒါဆိုရင်တော့ color range က color တူတဲ့နေရာလေးတွေကို selection ပေးတဲ့အခါမှာသုံးပါတယ်